အားလုံးကိုရှလောင်းမြန်မာမီဒီယာ channel နဲ့ပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီကနေ့ကျွန်တော်တို့ရောက်တဲ့နေရာကတော့ JC မြန်မာ Ministry ဖြစ်ပါတယ်။ဆိုတော့ဒီ Ministry မှာသူတို့ဘာလုပ်လဲဆိုရင်တော့ဒီမြန်မာပြည်မှာဆေးဆွဲနေတဲ့လူငယ်တွေများစွာရှိတယ်။လူစရိုက်ထဲမှာနှိမ့်မိုးနေတဲ့လူငယ်တွေများစွာရှိတယ်။ဆိုတော့အဲ့ဒီလူငယ်တွေကိုဒီနေရာမှာပြန်လည်ပြီးတော့ပြုစုပြောထောင်ပေးတဲ့အကြောင်းရင်းဖြစ်ပါတယ်။ဒီကဒီ Ministry ရဲ့ပဲ့ကန်ရှင်ကတော့ဆရာရနိုင်ဖြစ်ပါတယ်ဆရာရနိုင်ဟာဆိုရင်လည်းတစ်ချိန်တစ်ခါတော့ကကျွန်တော်မြန်မာပြည်ကြီးမှာနာမည်ကြီးခဲ့တဲ့စကော်ပြန်ဂိုင်းချုပ်ဖြစ်တယ်နော်ဆိုတော့သူဘလို့နည်းနဲ့ကြောင်းလဲလာပြီးတော့သူဒီလိုမျိုးတာနာလုပ်ငန်းကိုဘလို့လုပ်ဆောင်လဲဆိုတဲ့အရာလေးကိုကျွန်တော်တို့သွားရောက်ပြီးတော့မေးမြန်းမှာဖြစ်ပါတယ်ကျွန်တော်တို့သူ့အကြောင်းကိုသိတဲ့လူတွေလည်းရှိတယ်မသိတဲ့လူတွေလည်းများစွာရှိတဲ့အကြောင်းကျွန်တော်တို့သွားရောက်ပြီးတော့အင်တာဗျူးမှာဖြစ်ပါတယ်လိုက်ခဲ့ပါမင်္ဂလာပါဆရာမင်္ဂလာပါဆရာကျွန်တော်တို့ဒီရှလော့မြန်မာမီဒီယာ channel ကနေဆရာရဲ့သက်သေခံချက်တွေဆရာရဲ့ဘလို့ပြောင်းလဲလာတယ်ဆိုတဲ့အရာလေးပေါ့နော်အနေငယ်လေးကျွန်တော်တို့မှတ်တမ်းတင်ချင်ပါတယ်ခင်ဗျာဆိုတော့အခုချိန်မှာဆရာရဲ့နာမည်နဲ့ဆရာရဲ့မိသားစု background လေးတစ်ချက်တော့ပြောပြလို့ရမှာခင်ဗျာမင်္ဂလာပါကြိုဆိုပါရစေကျွန်တော်ကနာမည်ကတော့ရန်နိုင်အောင်ပေါ့နော်အပြည့်စုံတော့ရန်နိုင်အောင်ဖြစ်တယ်အဖေနာမည်ကတော့ဦးထွန်းအမေနာမည်ကဒေါက်တာနေနေကျူအဖေကတော့မဆလာခေတ္တကလုပ်ငန်းပေါင်းစုံလုပ်ခဲ့ဘူးတယ်တမအာစီဝါပေါ့မြင်းကုန်းစီညစီထဲမှာစောက်ဟောင်းပေါ့စောက်ဟောင်းလေးရောင်းနေစီဝိုင်းစလုပ်တာပေါ့နော်အိမ်နောက်ကြပြီးအခါမှာပြီးအခါမှာတေးတန်တဲ့လောကမှာအလုပ်လုပ်တယ်ပီတီတေးတန်တဲ့တို့အမြဲတမ်းနာမည်ကြီးခဲ့တဲ့အဆိုတော်မေဆွီနပန်းဆန်တို့ဘာလို့ရဲ့ထုတ်လုပ်သူပေါ့နော်အဲ့ဒီကပြီးတဲ့ခါမှာတေးတန်တဲ့လောကပြီးတဲ့ခါမှာအဖေကဗီဒီယိုလိုင်းကိုပြောင်းသွားတယ်ဗီဒီယိုလိုင်းကိုပြောင်းသွားခါမှာလည်းဗမာပြည်မှာတော်တော်လေးနာမည်ကြီးတဲ့ပကံပေါ့နော်ဆိုတဲ့နာမည်နဲ့အဖေနဲ့တန်ငယ်ချင်းတွေ share လုပ်တယ်ပြီးတဲ့ခါမှာအဖေကတင်မောလိုက်တယ်တင်မောသားဖြစ်သွားတယ်အမေကတော့ဒေါ်တင်နေကျူအမေကတော့မြန်မာစာ MA first ပေါ့နော်အမေရဲ့အဖေကဝနာကျော်တင်ဦးမောင်ကျူတိုင်းသုံးတိုင်းရေးမီးပေါ့နော်ဒီဦးနေဝဲတို့လက်ထက်နည်းနည်းဆိုးတယ်ပေါ့အင်္ဂလိပ်လက်ထက်တွေကနေစက်ကြောင်းဆင်းလာပြီးတော့မြန်မာနိုင်ငံဘွားမြန်မာနိုင်ငံသားရေးမီးပေါ့အမေဘက်ကတော့အဲ့ဒါပေါ့နော်အဖေဘက်ကကျတော့အဖေကခုနကျွန်တော်ပြောသလိုစီးပွားရေးလုပ်ငန်းတေးသေးလေးနဲ့အစားပြုလာတယ်အဖေကတော့ဦးစိုးပိုင်လို့လည်းခေါ်တယ်ဦးညွန့်ဆွေလို့လည်းခေါ်တယ်ရွှေကုံဘုရားရဲ့ဒုတိယဥက္ကဋ္ဌဖြစ်တယ်အဲ့ခါပေါ့နော်ကျွန်တော်တို့မိသားစုအတိုင်းဝိုင်း background ကတော့ခရီးအတိုင်းဝိုင်းမဟုတ်ဘူးခရီး background မဟုတ်ဘူးသို့တော်ညာလေဖြားသခင်ရဲ့ပြင်ဆင်တဲ့အချိန်ကာလတစ်ခုမှာနေရာတစ်ခုမှာအသက်ရှင်နေထိုင်ခဲ့တယ်ပြီးတော့ကျွန်တော်တို့မိသားစုတွေက1989ခုနှစ်မှာဂျပန်နိုင်ငံကိုထွက်သွားခဲ့ကြတယ်အဲ့နောက်ပိုင်းမှာအဖေလည်းအလုပ်ကိုင်ပြောင်းသွားတယ်အမှန်တကယ်တော့ Scorpion Gang ဆိုတဲ့အရာတည်းပေါ့နော်ကျွန်တော်ကအောက်တိုဘာ27ဘောနာပေါ့သူနက်ခတ်ဒီပါနဲ့ပြောမှဆိုကျွန်တော်ဘိတ်စာပေါ့ Scorpion ပေါ့ Scorpion ဘောပေါ့ဒါကျွန်တော်ကုမ္ပဏီနဲ့လည်း White Scorpion ဆိုတဲ့နာမည်နဲ့ကျွန်တော်က tourism လုပ်တယ်1996ပေါ့ visit မြန်မာyear တော့ကျွန်တော် tourism လုပ်တယ်ပြီးတော့ export import လုပ်တယ်ပြီးတော့ပမာပြည်ထဲမှာလုပ်ငန်းတိတိလေးလုပ်တယ်ပြီးတော့စိုက်ပျိုးရေးလုပ်တယ်အဲ့ကမှကျွန်တော်လည်းတကယ်ချင်းအပေါင်းအသင်းကျွန်တော်နဲ့အတူအလုပ်ငန်းတွေမှာလဲပတ်နေတဲ့အလုပ်သမားတွေရဲ့လူတွေအခေါ်အဝေါ်မှာ Scorpion ဆိုအခေါ်အဝေါ်ဖြစ်သွားတယ်ဥပမာတစ်ခုပြောတော့တချင်တော့ Marlboro ကားကုမ္ပဏီက Marlboro Slick ရောင်းတဲ့ကုမ္ပဏီပေါ့နော်အဲ့ကားကိုအကောလုံးစတစ်ကတ်တာ Marlboro သူကတ်ထားတယ်အဲ့သူတို့ဝင်ဝိုင်းကိုဘယ်သူမှမလုပ်ဆက်ဘူးMarlboro တွေလာပြီအဲ့ဘာလို့လဲကုမ္ပဏီနာမည်ခေါ်ကြတာအဲ့ကျွန်တော်ကြောင့်လေဒီ tourism လုပ်ငန်းနဲ့ပတ်သက်ပြီးဟိုတယ်တွေသွားလာတော့ဘာလို့လဲပတ်သက်ခါမှာအဲ့ကျွန်တော်ရဲ့ကုမ္ပဏီနာမည်ကိုခေါ်ရင်နဲ့တစ်ဖက်ကနေလေလူငယ်တွေဖြစ်တဲ့ခါမှာခေတ်ကာလအပိုင်းခြားလေအပြိုင်ဆိုင်လေးတွေအတိုက်ခံလေးဖြစ်တဲ့ခါမှာတချို့ကိစ္စကြတယ်ကျွန်တော်တို့မလုပ်ဖဲနဲ့ဂျားရဲ့နာမည်ထွက်သွားတဲ့အရာလေးပေါ်မှာ Scorpion ကခိုင်းဖြစ်သွားပါတော့အဲ့ဒီမှာအဆိုးရောဆုံးကိစ္စတစ်ခုကတော့ခရီးဓမ္မဆရာပေါ့ဆရာတော်အောင်တညွန့်တို့အိမ်ကကလေးတယောက်သူက New Year ကာလမှာ overdose ဖြစ်သွားတယ်သူ overdose ဖြစ်သွားတဲ့ဥစ္စာကသူနဲ့အပေါင်းပါတွေက overdose ဖြစ်တယ်အပေါင်းပါတဲ့အိမ်ပြန်ပို့ပေးတယ်တယ်လီဖုန်းဆက်ပေးတယ်ဘယ်သူဘောတာပေါ့နော်အဲ့မှာရှိတယ်အဲ့ကလေးကို
ထွက်ကြည့်လိုက်ပါစေုံပို့ပြီးတော့ခါမှာအဲ့နှစ်ကကျွန်တော်မမောက်ဆိုတော့ထက်မှုအကယ်ဒမီကနေဖြစ်မယ်သူတို့အကယ်ဒမီပွဲကြည့်နေတဲ့ခါမှာအဲ့ကလေးထွက်မကြည့်တယ်အဲ့ကလေးကတည်သွားတယ်တည်သွားဆိုတော့ဒီအိမ်ရှိရပြီးတော့နှစ်ခါသုံးခါအန်နဲ့အချိန်တိုင်းတစ်ခုကြိုက်မှတည်သွားခါမှာဟိုတည်သွားပေါ့ဒါပေမဲ့လူတွေအမြင်မှာကျတော့စကော်ပီယန်နဲ့တက်ရတယ်ဆိုပြီးတော့နာမည်ထွက်သွားတယ်အဲ့မှာစကော်ပီယန်ကတော့ကုမ္ပဏီဖြစ်တဲ့တငယ်ချင်းမိတာပလာပေါ့တငယ်ချင်းအင်အားတောင်းတင်းနေကျွန်တော်တို့ဒီအရွယ်အပိုင်းခြားမှုကြီးပေါင်းနေဆက်ဆံနေအဲ့တော့လူများတွေအမြင်မှာစကော်ပီယန်လို့ပြင်သွားတယ်ပြီးကမှတခြားသောသူတွေရဲ့လှုပ်ဆောင်ချက်တွေပေါ်မှာလည်းကျွန်တော်တို့ထည့်ပြီးတဲ့အခါကျတော့ကျွန်တော်တို့ကဟုတ်တာမဟုတ်တာရောပြုံးပြီးတော့နာမည်စုထွက်သွားပါတော့ကိုယ်တိုင်နေတော့မကောင်းဟုတ်ကဲ့ကိုယ်တိုင်ကောင်းနေတော့မပြောလို့ဘူးကျွန်တော်လည်းမွေးစုကသုံးဆွဲတဲ့အရက်တောက်တယ် neglect တက်တယ်မိန်းမရှုပ်တယ်အလောင်းစားလုပ်တယ်အကောင်းတော့လို့ဘာတစ်ခုမှမလုပ်လို့မကောင်းတဲ့လုပ်တယ်လုပ်တာရှိတယ်အဲ့လိုပေါ်ပါတော့လူတွေရဲ့အမြင်မှာတော့စကော်ပီယန်ကိုင်းဆိုပြီးတော့popular ဖြစ်တယ်ပေါ့နော်ဒါပေမဲ့ဒါကတော့ခုနဆရာပြောမှာပဲဆိုတော့တည့်တဲ့အရာကဒါကိုင်းမဟုတ်ဘဲနဲ့ကုမ္ပဏီကနဲ့ဖြစ်ပေါ်လာတဲ့နာမည်လို့ကျွန်တော်ကတော့ထင်တယ်ခင်ဗျဟုတ်တယ်ဟုတ်ကဲ့ဒီကတော့ခိုင်းဆိုပြီးသတ်မှတ်ထားတာမဟုတ်ဘူးတငယ်ချင်းတွေလည်းဒါတငယ်ချင်းတွေမှာလည်း senior junior ဆိုတာရှိတာဟုတ်အလုပ်ထဲမှာလည်းအလုပ်မှာ rank ဆိုတာရှိတာဟုတ်အဲ့တော့သူတွေအဲ့ဒီဥစ္စာပေါ်မှာဒီချန်ငယ်တဲ့စစ်အစိုးရလက်ထက်မှာပေါ့နော်ဖန်ဆီးတဲ့ခါမှာကျွန်တော်တို့သူကအပြင်းသမုတ်ထားတဲ့ဥစ္စာနဲ့သူတို့ဖန်ဆီးခါမှာလည်းသူတို့ရတဲ့ information ကမှားနေတယ်ဒါပေမဲ့အဲ့ဒါပဲသူကအဲ့ဘောင်နဲ့ဝင်အောင်ပဲအတင်းစစ်တာစစ်တဲ့ခါမှာကျွန်တော်တို့ကျွန်တော်ကဂျပန်မှာနေခဲ့ဘူးလားဂျပန်မှာနေခဲ့ဘူးကကျွန်တော်ကျွန်တော်ဂျပန်မာဖီးယားနဲ့ပတ်သက်တယ်ဂျပန်မာဖီးယားတွေအကြောင်းမေးနေကျွန်တော်တို့သူတို့ဘူးသူတို့နဲ့ပြောလိုက်တာဒါအဲ့ဒါတော့ copy ယူရကျွန်တော်တို့သူကဟိုဖမ်းရတဲ့တင်ငယ်ချင်းတွေတော့ယာရုတွေပေးလိုက်တာကျွန်တော်တို့ဖွဲ့စည်းပုံကကျွန်တော်ဖွဲ့စည်းပုံမဟုတ်ဘဲနဲ့ဂျပန်နိုင်ငံမှာရှိတဲ့မာဖီးယားတခုယာကူဇာတခုရဲ့ခိုင်ကနာပုံစံမျိုးသူကအကွက်လက်ဖြည့်လိုက်ပြီးတော့ကျွန်တော်တို့ကြီးစင်ငယ်လိုက်ကိုသူကအကွက်လက်ဖြည့်ပြီးခိုင်းဆိုပြီးသူကအဲ့ကိတော့သတင်းစာတွေထည့်လိုက်တာပေါ့ဒါပေမဲ့အဲ့အချိန်မှာကျွန်တော်အဖေက1990ရေကောက်ပွဲတဲ့ပြန်လာခဲ့တဲ့ NLD ရဲ့ဒုတိယဥက္ကဋ္ဌဖြစ်တယ် NLD အဝေးရောက်နေရှိတယ်နိုင်ငံရေးသမားဖြစ်တယ်ကျွန်တော်စစ်တပ်ကမဟုတ်ဘူးအဖိုးကတော့ဟိုရေမီဟောဖြစ်ခဲ့ဘူးလားမှန်တယ်အဖေကစီးပွားရေးသမားနိုင်ငံခြားရောက်ပြီးတဲ့ခါမှာဒီနိုင်ငံရေးနဲ့ပတ်သက်ကမှာအဖေကနိုင်ငံရေးသမားဖြစ်သွားတယ်NLD အဝေးရောက်ဒုတိယဥက္ကဋ္ဌဖြစ်တယ်အဲ့ဒီတော့1990ရေကောက်ပွဲတဲ့89ခုနှစ်မှာပေါ်ပြီးပြန်လာတယ်ပြန်လာပြီးခါမှာကျွန်တော်တို့နိုင်ငံရေးခေါ်သွားတယ်အဖေကအဲ့မှာနိုင်ငံရေးကိုစွန့်ပြီးတော့အမိုက်မှာ90ရေကောက်ပွဲပြုတ်တဲ့AK ကာလာတာဝန်ရှိသူနဲ့ပူပေါင်းဆောင်ရွက်ခဲ့တဲ့ပုံဖြစ်တယ်နောက်တစ်ခုကဆရာတို့ဒီလိုမျိုးအဖွဲ့အစည်းပေါ့နော်ဒီမျိုးဖြစ်လာပြီဆိုတော့ဆရာတို့မှာစီမင်းစည်းကမ်းလေးတွေတတ်မှတ်ချက်လေးတွေရှိလားအခုတော့စီမင်းစည်းကမ်းဆိုတော့လူချင်းဝေတော့ရှိလေဟုတ်ကဲ့ခင်ဗျာအဲလူချင်းဝေကိုခိုင်ကန်းရဲ့စည်းကမ်းဆိုတော့တပ်လည်းတော့မရဘူးလေအဲလူချင်းဝေကိုကျွန်တော်တယောက်ဟိုကြီးစင်ငယ်လိုက်လေးစားမှုရှိရမယ်ဟိုကြီးသူလေးစားမယ်ငယ်သူညတားမယ်လေပညာရေးအဆင့်တန်းတို့ငွေကြေးအဆင့်တန်းတို့တကယ်ချင်းပေါင်းသိမှုတို့ကအဲ့ဒါလည်းမရောရှက်ဘူးသို့တော်လည်းကုမ္ပဏီဖြစ်တဲ့ခါကျတော့ကုမ္ပဏီဖွဲ့စည်းပုံရတော့managing director ရှိမယ် director ရှိမယ် GM ရှိမယ်အဲ့ဒါယာရုရရှိတယ်သူ position နဲ့သူရှိနေတော့အဲ့ဒါတော့ခိုင်းပြတတ်မှလိုက်တော့ဟုတ်ကဲ့ပါခင်ဗျာ Okay ဆိုတော့နောက်တစ်ခုကဆရာဘလိုနေနဲ့အဖမ်းခံရတယ်ဆိုတဲ့အရာပေါ့နော်ဆရာအဲ့ဒါလေးကိုတစ်ချက်လောက်ပြောပြလို့ရမှာခင်ဗျာအဖမ်းခံရတာတော့2000ပြည့်နှစ်ပေါ့နော်2000ပြည့်နှစ်ရောက်ခံဒီမှာကျွန်တော်မွေးနေ့2000ပြည့်နှစ်10လပိုင်း29နှစ်ကျွန်တော်မွေးနေ့မှာအခုတော့မရှိတော့ဘူးဝင်ကြီးဟောင်းတယောက်ရဲ့သားပဲညီတို့နေတာပဲပေါ့နော်ညီလေးကအခုမွေးနေ့ကျွန်တော်ညသာတူစားအောင်လာခဲ့ပါဆိုတော့ကျွန်တော်ကျန်တဲ့တငယ်ချင်းတွေခေါ်လိုက်တယ်ခေါ်ပြီးညသာစားဝဲသွားတဲ့အချိန်မှာပဲကျွန်တော်ကညသာစားတဲ့နေရာမှာတော့အဖမ်းမခံဘူးနောက်တဲ့ night club တခုသွားတယ်လက်မခံဘူးအဲ့ဒါအခြား night club တခုသွားတယ်အဲ့ night club မှာအဖမ်းခံရတယ်အခုအဲ့ night club ပြပါဆိုရင်ပြလို့မရတော့ဘူးမရှိတော့ဘူးကန်တော်ကြီးဘာရုပ်လေမီးလောင်သွားပြီမီးလောင်သွားပြီမရှိတော့ဘူးတချို့ကိစ္စတွေကဟိုလက်ညှိုးထိုးပြမယ်ဖြစ်သွားပြီမရှိတော့ဘူးအဲ့မှာအဖမ်းခံရတယ်
ပြီးတော့ကျွန်တော်ကလမ်းသေးဆိုတော့လေတနေ့တစ်ချိန်မှာဖမ်းလိုက်တယ်လမ်းသေးနဲ့တန်လာတဲ့ပြစ်ဒဏ်တစ်ခုတော့ခံစားမယ်လို့တော့မငင်းနိုင်ဘူးလေခံဖို့ရှိပါတယ်ဒါပေမဲ့ကျွန်တော်တို့က9ခါကြီး6ပေါ့နိုင်ငံတော်စုပူအောင်လုပ်ဆိုတယ်တို့မတရားတဲ့အသင်းဖွဲ့တယ်ဆိုတော့အချို့လူငယ်တွေတက်တူးတွေရှိလေအဲ့တက်တူးတွေကခိုင်းရဲ့ပုံစံတွေလုပ်နေတာအမခိုင်းတခိုင်းဆိုတာတက်တူးတူရမယ်ခိုင်းတခိုင်းဖြစ်ဖို့မတရားအသင်းဖြစ်ဆိုတာနာမည်ယူနီဖောင်းအမသူရဲ့အစားတွေမျိုးစုံရှိသေးလေကျွန်တော်မှအဲ့ဒါတွေမရှိဘူးတက်တည်တွေမရှိဘူးဒါပေမဲ့အပြင်မှာကြော်စိုးနေတော့ကျွန်တော်ကုမ္ပဏီကတော့စကော်ပီယန်ခိုင်းပဲစကော်ပီယန်ခိုင်းပဲတပြားမရောဘူးဒါကျွန်တော်ကလည်းအဲ့ဒါလည်းမဖြစ်ရှင်းဘူးမဖြစ်ရှင်းဆိုတာဘာပြောဒါကတော့ကျွန်တော်ငယ်တော့လည်းစင်ကိုလီတို့ပေါ့ရှိဘူးလေမန်လေးမှာလည်းတစ်ချိန်လုံးကစပိုက်ဒါတို့ပေါ့ရှိဘူးလေအဲ့တော့ဒါလူငယ်သဘောတော်ပါရှိရဲ့အဖွဲ့အစည်းတွေပဲဘာမှမဖြစ်တော့ပါဘူးเนาะဒီလိုပဲတင်ခဲ့ပေမဲ့နိုင်ငံတော်အစိုးရကနေဖမ်းတဲ့ခါကျတော့ဖမ်းတဲ့လူကသူတို့ရဲ့လုံဆောင်ချက်ကြီးလို့ပဲပြကြတာမသိကျွန်တော်တို့ဒီကကြီးပြတော့အဲ့ကောင်ကျွန်တော်စကော်ပီယန်ခိုင်းသူပြီးတော့ထောင်ကြတယ်12နှစ်ကြာရှော့ရမရဘူးမြန်မာနိုင်ငံဥပဒေနဲ့ပြောမှဆိုရင်10နှစ်ထောင်ကြလူကလူ3နှစ်ထောင်ကြတော့9နှစ်4လလောက်ပဲနေရတယ်ကောင်းကောင်းမနေမဆိုရင်နိုင်ငံတော်လူချင်းချမ်းသာပါလားပို့လွတ်တယ်ကျွန်တော်ထောင်ထဲမှာ10နှစ်နီးပါးနေခဲ့ရတယ်နိုင်ငံတော်လူချင်းချမ်းသာ17ချိန်ကြုံခဲ့တယ်ကျွန်တော်တစ်နှစ်ပဲရတယ်ဒါပေမဲ့ကျွန်တော်တို့ကတော့ဒါကဥပဒေရဖြစ်သွားကိစ္စလေကျွန်တော်မခံလို့လည်းမရဘူးမကျင်တဲ့လို့လည်းမရဘူးပြီးသွားပြီဒါပေမဲ့ကျွန်တော်အဲ့ဒီတည်းမှာနေခဲ့စီအကြောင်းအရာတွေတော့သင်ခန်းစာယူလိုက်တယ်ဒါကျွန်တော်အဆုံးနဲ့အမျက်ကတော့ပါတော့ထောင်ကြပြီးတင်လူတင်ပြသွားချိန်မှာယေရှုဖျားနဲ့တွေ့ပါတယ်ဟုတ်ကဲ့ခင်ဗျဆိုတော့အခုကျွန်တော်ထပ်ပြီးတော့မေးချင်တဲ့အရာလေးကအဲ့ဒါပေါ့နော်ဆရာတစ်ချိန်လုံးကမြုံချီသူ background နဲ့ဆရာဆင်းသက်လာတယ်ဆိုတော့အဲ့ဒီတော့ကဆရာဒီလိုမျိုးဆရာစီကိုအေဝင်ကလေးဝင်ထားတဲ့သူတွေရှိဖူးလားပြီးတော့ခရိယန်တွေပေါ်မှာဆရာဘယ်လိုမြင်ခဲ့လဲအဲ့အမြင်လေးပေါ့နော်ဆရာတော့ပြောပြပါကျွန်တော်တို့ကမြန်မာနိုင်ငံမှာအဖေတွေပြန်ကြည့်မယ်ဆို convention ကျောင်းစင်းနေတယ်အဖေတွေအမေတွေကမြန်မာနိုင်ငံ education ခရိယန်တွေနဲ့ပတ်သက်နေတယ်နော်ခရိယန်နဲ့ပတ်သက်နေတယ်ခရိယန်ကျောင်းတွက်ဒီကဘာပြောအင်္ဂလိပ်စကားလည်းပိုကောင်းကြတယ်လေကျွန်တော်တိုင်းပြည်ဒီလွတ်လပ်ရေးရပြီးကစားအခြေအနေမှာတက္ကသိုလ်တော်မှာဗမာပြည်တပြည်လုံးမှာရန်ကုန်တက္ကသိုလ်တစ်ခုပဲရှိခဲ့လေအဲတက္ကသိုလ်မြောက်ခင်ပညာရေးကာလတွေမှာဆိုရင်သူတို့က convention ကျောင်းစင်းတွေတို့တော်နာပြီးပုံကိုယ်ရှိမှသူတို့က language သင်ခဲ့ရတယ်အဲ့တော့ကျွန်တော်တို့ခရီးရဲ့ဘာသာနဲ့တော့မစင်းတော့ကျွန်တော်ရန်ကုန်မြို့ကြည့်လေဒီပေါင်းတရားကျော်တဲ့ဖျားကျောင်းတွေရှိရတယ်နော်ဒီလိုပဲအခြားသောဘာသာတွေပဲရှိပါတယ်နှစ်ပေါင်းတရားကျော်အဆောင်တွေဒါကျွန်တော်ဘာသာရေးနဲ့ပတ်သက်လို့တော့ဘေးဘာသာရေးမှာကျွန်တော်မပုတ်ခတ်ချင်ဘူးအတူတူခရီးရန်တွေနဲ့ကျွန်တော်ရင်းနှီးကျွမ်းဝင်မှုသည်ကျွန်တော်လူသားချင်းချင်းအင်းဒီနာချင်းချင်းရက်ွက်တွေမှာတွေ့တဲ့အရာတို့နောက်တစ်ခုကျွန်တော်နေထိုင်ခဲ့တဲ့နေရာကစပိုင်ကုန်းဖြစ်တယ်အင်းစိန်စပိုင်ကုန်းဆိုတော့ခရီးရန်တွေပေါ်များတယ်ပြီးကျွန်တော်အင်းစိန်အာတကတက်မှာတက်ဘူးတယ်ငငယ်တော့စိန်ညွန်းကျောင်းမှာတက်ဘူးတယ်စိန်ညွန်းကျောင်းဆိုတော့ convention hall ကြီးပတ်ဝန်းကျင်မှာလည်းခရီးရန်အမွေးတရီပဲအဲ့တော့ကျွန်တော်တို့ရဲ့အထဲမှာခရစ်တော်ကမတိသေးတော့ညာတယ်ခရီးယန်ဆိုဘာသာပို့ဝဲလူတွေတော့မစိမ်းအဲ့ဒီမှာအဖြစ်တငယ်ချင်းတွေဖြစ်တဲ့ဆရာအာသာကိုလေးတို့ဘာလဲကြတော့ကျွန်တော်ညီကိုအားလုံးနဲ့ fellowship ရှိတယ်တိုးတော့ကျွန်တော်ကတော့သူတို့ရဲ့ခက်နေပါတော့တခါမလိုက်ဘူးသူတို့ကပလီသွားတော့ပါဆိုကျွန်တော်အိမ်မိသားစုသွားကြတယ်အဖေကနေတော့ဝိုင်းစီမနေရဖြစ်တယ်ခရစ်နဲ့တိတ်မစိမ်းတော့ဗျာခရစ်နဲ့မစိမ်းဘာလဲစိမ်းတော့ခရစ်တော်နဲ့စိမ်းနေတယ်ခရစ်တော်နဲ့စိမ်းနေတယ်ကျွန်တော်gospel လာပြောတဲ့ဆရာကဆရာအောင်တဲ့ညလာပြောမှုတယ်ပြီးတော့ဆရာတော်ဦးလမြင့်တင်းကောအဲ့ဒါကိုခေါ်လာတာဆရာမြင့်ဦးကျွန်တော်ဆိုဝိုင်းကပဲကျွန်တော်တကယ်ကြီးအခုခရစ်ဓမ္မဆရာတွေအဝင်ထွက်ရှိတယ်ဘာလို့အဝင်ထွက်ရှိတော့ကျွန်တော်တို့ကငငယ်တော့စိုးလို့အဲ့တော့ဘာသာတရားတစ်ခုနဲ့ထိန်းချောင်းတော်တင်လို့ရှိရင်တော့လူညံ့သိမ်မှုပါပဲဆိုတော့ဘာသာတရားတစ်ခုပြီးတစ်ခုကျွန်တော်အိန္ဒိယနေတွေးဆောင်တယ်သို့တော်ကြတယ်ကျွန်တော်အချိန်ကတော့မတန်သေးဖြစ်တယ်ဟုတ်ကဲ့ခင်ဗျာဟုတ်ပြီဆိုတော့ဆရာလည်းပြောမှဆိုတော့ခရိယာတွေနဲ့လည်းမစိမ်းဘူးပေါ့နော်ပြီးတော့ခရစ်တော်အကြောင်းလည်းအများအားကြားဖို့မယ်လို့ကျွန်တော်တို့ထင်တယ်ခင်ဗျာဆိုတော့ဒီလိုမျိုးဖြစ်ခဲ့ပေမဲ့ဆရာဘလို့နည်းနဲ့ပြောင်းလဲလာလဲထောင်ရောက်မှာပဲကျွန်တော်ပြောင်းလဲတယ်လို့ကျွန်တော်ကြားဖို့တယ်ခင်ဗျာ
ကျွန်တော်အပြောင်းလဲသွားမှာအမှန်တကယ်ကျွန်တော်တေဘူးဖြစ်သွားတာ အော်ဟုတ်ကဲ့ ကျွန်တော်ကတော့တေဘူးဖြစ်သွားချိန်မှာဆရာဝန်တွေအားလုံးကျွန်တော်ကြည့်ပြီးအခါမှာမကြခင်မှာတေတော့မယ်ခန္ဓာကိုယ်ထဲမှာတေတတ်တဲ့ယောဂရှိတယ် ဟုတ်ကဲ့ ပြီးတော့နှလုံးနဲ့အားနေတယ် ဟုတ်ကဲ့ စီးကျိုရှိတယ်သွေးလို့ရှိတယ်အဆုတ်ကမကောင်းအသေးမှာအပေါက်သုံးပါဟိုအဆိုင်ဦးလန်းကြောင်းနဲ့အချက်တွေတောက်တော့မကောင်းအားမကောင်းအသေးဝချင်းမှာပြီးတော့စိတ်နှလုံးနဲ့အသက်ရှင်နေတိုင်းမှာလည်းမကောင်းတော့ကျွန်တော်ဂျုံကြပါပြီအဲ့လိုပြောဆရာဝန်ကကျွန်တော်သေတော့မှပြောတယ်ကျွန်တော်ကအဲ့လိုသေတော့မှစကားကြားတယ်ကျွန်တော်ကအဲ့လိုလည်းမပြောဒေါသလည်းဖြစ်တယ်အဲ့လိုမပြောအကြောက်လို့ဒေါသဖြစ်တာကျွန်တော်ကလေးသားချစ်ချင်တယ်ကလေးသားမချစ်ရမှာဆိုလို့အဲ့ဒီခုနဲ့ကျွန်တော်ရောပြီးတော့အိမ်မပြောတဲ့ညတွေဖြတ်တန်းနေတယ်အဲ့ချိန်မှာကျွန်တော်ဆေးရုံသွားတဲ့အချိန်မှာပဲကျွန်တော်တင်နေတယောက်ကခရီးရန်ဖြစ်တယ်အခုတော့သူကကျွန်တော်ရောက်ပါပေါ့ ဟုတ်ကဲ့ သူကတကယ်ချင်းကျွန်တော်မေးတယ်မင်းသိရင်ပြေးသွားမယ်သူကပြောတယ်ကျွန်တော်ကောင်းကင်နိုင်ငံသွားမယ်တဲ့မင်းနဲ့ပိန်းစားငါလည်းပိန်းစားမင်းနဲ့ဘာမကောင်းငါလည်းမကောင်းမင်းဘာကောင်းနေသွားပါမင်းပိန်းစားချင်းတလုံးပူရှိတာဒါဖြစ်မယ်တော့ကျွန်တော်ပြောတော့တကယ်ချင်းတဲ့ငါမကောင်းဆိုတာမှန်တယ်တဲ့ငါအတွက်ကောင်းတဲ့ဖျားရှိတယ်ဒီဖျားငါအပြစ်ကိုဖြေလို့ပြီးတယ်ဒီဖျားအပြစ်လို့ဆိုတပ်ဝင်ညုံကြည့်တဲ့ငါကဖျားသခင်ရှိမှအပြစ်လို့တော်သူဖြစ်သွားတယ်ဒါကြောင့်မို့ငါတင်ကောင်းကင်ရောက်မယ်အရင်ကအပြစ်ပါပြောတာဆရာကြီးတွေပြောတယ်ထော်ထဲမှာတေလူတေကပြောချင်ပြောတာဘိန်းစားပြောတယ် ဟုတ်ကဲ့ ဒါပေမဲ့ဘာကအလုပ်လို့ဆိုတန်ရှင်လို့ဝင်တော့ပြအလုပ်လုပ်တယ်တန်ရှင်လို့ဝင်တော့ပြအလုပ်လုပ်ခါမှာတစ်ချိန်တော့ကျွန်တော်ကြားခဲ့ဘူးတဲ့အကြောင်းအရာတွေ89ကကျွန်တော်ညီလေးကဖျားသခင်ခေါ်လို့အိမ်တော်ပြန်သွားဖြစ်တယ်ကျွန်တော်မိသားစုကသူများမသိတဲ့အကြောင်းအရာရှိတယ်ကျွန်တော်ညီက89မှာတရင်ကောင်းရဲ့ကေတင်င်းတင်တန်းမှာကေတင်င်းရပြီကားအက်ဆီဒန့်နဲ့ခေါ်လို့ဝင်ခံခဲ့ရတယ်ကျွန်တော်ညီကဆေးရုံပေါ်မှာ4ရက်လုံးကော့စပေပြောခဲ့တယ်အဲ့ကော့စပေပြောခဲ့အကြောင်းအရာကိုကျွန်တော်ကဒီကောင်တိုက်ထားလို့သူသေးတယ်နဲ့ပြောနေတာပါလို့ကျွန်တော်သတ်မှတ်ခဲ့တယ်ဒါပေမဲ့အထက်ရောက်သွားပြီးတော့ကျွန်တော်စမ်းစာဖတ်တဲ့ခါမှာတိတပောင်လူတွေကြောက်ခဲနေဝဲဝိုင်းပေါက်တဲ့ချိန်မှာသူကအပြစ်လို့ချင်းပြောတယ်ကျွန်တော်ညီကလည်းအဲ့တော့ပြောခဲ့အပြစ်လို့ချင်းပြောတာသူ့ကိုကားနဲ့တက်တဲ့လူခွန့်လွှတ်လိုက်ပါတဲ့တရားမဆွဲပါနဲ့တဲ့အမှုပိတ်ပေးလိုက်ပါတဲ့သူကသိမှာမဟုတ်ဘူးတဲ့သူ့ခရစ်တော်လာကြိုနေပြီသူကောင်းတဲ့နိုင်ငံပြန်ရပါတယ်ဒါကျွန်တော်တို့ရဲ့ background ကအဲ့ဒီယုံကြည်ခြင်းမရှိခဲ့ဘူးလေအဲ့ဒီကြောင့်လည်းမရှိဘူးလေမယုံနိုင်ခဲ့ဘူးဒါကျွန်တော်ညီကလည်းကျွန်တော်ကို gospel ပြောခဲ့တယ်ထောင်ထဲမှာဘိန်းစားတကယ်ကြီး gospel ပြန်ပြောတယ် ပြန်ပြီးတော့ကြီးထွားသွား အဲ့ဒါတွေကချိတ်ဆက်မိပါ ဟုတ်ကဲ့ အယုတ်လေးဆက်အပိုင်းစားလေးဆက်လိုက်တဲ့ခါမှာပကြီးကားကြီးတစ်ခုဖြစ်လို့ပဲ ဟုတ်ကဲ့ ကျွန်တော်ဘဝထဲမှာအဲ့ရတွေဆဲနဲ့ကျွန်တော်ဖြစ်နေတဲ့အကြောင်းအရာနဲ့တမန်ကျမ်းတော်ပြန်ဖတ်တဲ့ခါမှာယေရှုကပြောတယ်ငါဒီလမ်းကြီးတမန်တရားအသက်ဖြစ်ဒါဆိုရင်ကိုတော့ကျွန်တော်လမ်းကြီးကကောင်းကင်မှာသွားနေရတယ်ကျွန်တော်ထောင်ပြောင်ရောက်ချင်တယ် ထောင်ပြင်မြောက်ချင်မှာကျွန်တော်စေဝါကူးချင်တယ်ကျွန်တော်ဖြစ်နေကြီးရှိတာနဲ့အလိုအဆုံးရဘုရားရောစကားပြောခဲ့တယ်တော့အင်းစိတ်တော်တမိုင်းမှာစေုံပြောင်းခွင့်မရတဲ့အကျဉ်းသားတယောက်ကနေထောင်စေုံကအပြင်စေုံကိုအချိန်များတော့ပြတဲ့လူတယောက်ဖြစ်လာတယ်ပြီးရကမှာတမာရီယာအထက်မှာအသက်ဖြစ်လာတယ်ပြီးတော့ထာဝရအသက်ကိုစိတ်ချသွားတယ်အဲ့ကကျွန်တော်တက်တာပြောင်းလဲသွားတယ် ဆိုတော့ဆရာတက်တာပြောင်းလဲပြီးတော့ပိုင်းမှာထောင်ထဲမှာဘယ်နှစ်လောက်ဆက်ပြီးတော့နေသေးလဲ အသက်တာပြောင်းလဲသွားပြီးကျွန်တော်ထောင်ထဲမှာပနေနေတော့နောက်တဲ့6နှစ်ခွဲထက်နေရတယ်ဒါကြောင့်ဘုရားခင်ကပြောတယ်ကျွန်တော်ကတခါကျတရားဟောတယ်ငါမတရားသေးထာဝရဘုရားမှုကြားပြောအောင်မယ်ကျွန်တော်မတရားသေးထာဝရဘုရားမှုကြားပြောအောင်မှန်ပဲအော်တပိုက်ရှိတယ်ငါ့ကိုချက်တီးသောဆုံးမသောတေချင်းလက်တို့အတ်တော်မမူသည်ကျွန်တော်တခါကျဆုံးမခြင်းကားရှိဘာကြောင့်လဲကျွန်တော်စိုက်တဲ့တိုင်းရှိရတယ်အမစိုက်ပဲနဲ့တော့ရှိရပုဂ္ဂိုလ်တွေတမန်တရားမှာတွေ့ရတယ်အဲ့တော့ဘုရားခင်ကျွန်တော်ပြုရင်ပြောင်းတဲ့အချိန်ကကျွန်တော်ထောင်းထဲမှာနေတိုင်းကမှာခြေစုတို့အားဖြင့်ဘုရားခင်ကျွန်တော်အသုံးပြုပြီးတော့ထောင်းထဲမှာခရစ်စမတ်ပွဲနံပါတ်1စားဖြစ်ခဲ့တယ်အဲ့ပြီးရဲ့နောက်နေ့မှာထောင်းထဲမှာအသင်းတော်ဖြစ်လာတယ်အာမင်ဘုရားခင်ကျွန်တော်အားဖြစ်လို့တိတိကျကျပြောလို့ရတဲ့အကြောင်းအရာရှိတယ်ကျွန်တော်ရဲ့ဥအောင်သိရင်တီးဖေကပါချင်းနဲ့ခေါ်တော်မူလာပြီသူတို့မျိုးစေ့ကောင်းလေးရဲ့၄ယောက်ဆေးဥမှာအစီခံရတဲ့အစပြုခဲ့တာအဲ့ဒီကနေမှအဓိကတော့ကျွန်တော်ကတော့ connect ပေါ့
နော်အဲ့ရမှာဖျားခင်ကျွန်တော်အသုံးပြုခဲ့တယ်ဒီလမ်းဘေးလေးမှာကော်ရတာလေးမှာဖျားဝတ်ပြုခြင်းအဖြစ်ဖျားရဲ့ယေရှုခရစ်တော်ရဲ့မွေးနေ့ပေါ့ဒီဇင်ဘာကာလထဲမှာခရစ်စမတ်ပွဲတော်ကာလမှာတပည့်အောက်မှာလူပေါင်း126ယောက်စုဝေးပြီးဘာသာပေါင်းစုံနဲ့ကျွန်တော်တို့အော်ဟစ်တဲ့အတန်တစ်ချိန်တော့အင်းစိန်တော်ထဲမှာပလီပဲရှိတယ်ဖျားကြောင့်မရှိဘူးဖျားခင်ကျွန်တော်စကားတစ်ခုမှပြောခဲ့တယ်ကိုရောကအမြင့်ဆုံးသောဖျားပါအမြင့်ဆုံးသောဖျားသားတွေဝတ်ပြုဖို့နေရာမရှိဘူးကျွန်တော်တို့တရားလိုအပ်ပါတယ်အဲ့ချိန်မှာပဲအချင်းတော်တယောက်ရောက်လာတဲ့ပုဂ္ဂိုလ်တယောက်ကပြန်လွတ်သွားတယ်သူနဲ့သူပမာနိုင်ငံမှာနည်းနည်းပိုင်ရဆိုင်ရပတ်သက်တဲ့ပုဂ္ဂိုလ်တွေကနေပူပေါင်းပြီးလုပ်လိုက်တဲ့အချိန်ရဲ့နိုင်ငံတကာကနေလူခွင့်ရဘာသာတရားကိုယ်ွယ်မှုဒီနေရာအနှံ့မှာလွတ်လပ်စွာရှိရမယ်ဆိုတဲ့အရာနဲ့ပေါင်းဆက်တဲ့အခါမှာဖျားအချိန်ပေါ့အဲ့တိုင်မင်းထဲမှာကျွန်တော်တို့ထောင်းထဲမှာခရစ်တော်နဲ့အတူတန်ရှင်းခြင်းနဲ့နှုတ်ထသောအသင်းတော်ဆိုဖြစ်လာတယ်အာမင်ဟုတ်ကဲ့အခုအဲ့ထောင်ထဲကအသင်းတော်ကဆက်ပြီးတော့ရှိအောင်ပါဗောနော်ဆရာရှိတယ်အဆက်ဆက်ကျွန်တော်ညီကိုတွေတာဝန်ကြတယ်ဟိုတို့တာဝန်ရညီကိုတယောက်ပြန်လွတ်လာတယ်သူကနှစ်90လောက်ကြာနေတာတော့ကြာတယ်ဖျားခင်ကျေးဇူးပြုကမှာသူကျွန်တော်ထင်တယ်15နှစ်တောင်မနေလိုက်တော့တယ်သူပြန်လွတ်လာတယ်သူလွတ်လာလို့ရှိရင်ကျွန်တော်ထင်တယ်နောက်တဲ့တော်သူတွေကအစင်းသိရှိပါတယ်တခါကျရင်ကျွန်တော်အတင်းတော်တွေကညီကိုတွေဆူတောင်းတယ်ကိုတော့ကျွန်တော်တို့နှုတ်ဘတ်တော့အစာကျွေးမဲ့လူမရှိဘူးတဲ့အပြင်မှာတယောက်တယောက်ကတိုက်မှုဖြစ်တဲ့ထဲရောက်သွားတယ်ဟိုဒါတိုက်စက်နဲ့ပြောလို့တော့မရဘူးဟိုဆူတောင်းတော့နားကြောက်တော့မတော်ပြဖြစ်တယ်တခါကျတော့ပေါ်လို့နဲ့တီလာဖျားဖို့နဲ့မွေးလာတာပဲလေသူချင်းတော်နဲ့ရောက်တာပဲတယောက်စီကလည်းကားအက်ဆီနဲ့ပြီးအထေးရောက်နေဆိုလေဒါလည်းဖျားခင်အလိုတော်ပါပဲကျွန်တော်တို့တယောက်စီဖြစ်လို့ထောင်ထဲမကြောက်အောင်ဆိုတဲ့စကားတော့မရှိပါဘူးအမှုတော်ဖြစ်လို့ထောင်ထဲမရောက်တဲ့စကားလည်းမရှိအောင်ဖျားခင်ပို့ရင်ရောက်ပါပဲဟုတ်ကဲ့ဘောနော် GC မြန်မာ Ministry ကိုဆရာကဦးဆောင်နေဖြစ်တယ်ဆိုတော့ဒီ Ministry ဦးဆောင်ဖို့အတွက်ကဆရာကဘယ်ကနေ motivation လို့ပြောရမလား vision ပေါ့နော်ဆရာဘယ်လိုရလာခဲ့လဲ vision လို့ပြောတော့ကျွန်တော်ခရပြောကျွန်တော်ကျွန်တော် gospel ပြောကျွန်တော်တကယ်ချင်းလေသူဆုံးတော့သူအမကကျွန်တော်လာတွေ့တယ်သူ့မှာကျွန်တော်ကျမ်းစာလေးလာပြီးလေသူကျမ်းစာလေးလာပြီးကျွန်တော်အပြစ်ရှိလို့ခွင့်လွှတ်လိုက်ပါတဲ့ဖျားမြတ်တာကိုခံယူပါတဲ့ကိုယ့်အပြစ်ကိုလွတ်တဲ့ဖျားနဲ့မိတ္တာရဖွဲ့ကြည့်ပါတဲ့သူ gospel ပြောကမှကျွန်တော်လေညနေမင်းနေပြီတေးလေးတေးကန်နေပြီအဲ့တော့ကျွန်တော်ရင်းနေလို့ကတော့ခေါ်ရုပ်တမြင်မဖြစ်ကျွန်တော်ဆွဲကြည့်မယ်ငယ်တော့ကြားဘူးလေယေရှုဖျားတကယ်မှန်လားတကယ်မှန်လားကျွန်တော် confirm လုပ်ကြည့်တယ်confirm ရဖြစ်သွားပြီကျွန်တော်ထောင်ပြင်းနဲ့ပြန်လွတ်လာတယ်အဲ့ကဖျားတကယ်ကျွန်တော်ဘာပြောဆိုငါတို့တို့ကျုံမွေးတော့ငါတို့တို့ဆောက်ရှောက်တော့တယ်ကျွန်တော်ကြားတာဖတ်လိုက်တယ်အင်းနုကတော့ရောက်သွားကျွန်တော်ကနောက်ပြီးတော့ကြားတာမဖတ်ချင်တော့ကျွန်တော်ကဟာဒီစကားငါပြောရမှာမဟုတ်ဘူးပေတရုပြောရပါဖျားတကယ်ဒါကျွန်တော်ပြောရမှာတော့ပေတရုပြောတာကျွန်တော်ပေးကြတာ3ရက်မြောက်တော့တဲ့နေ့မှာကျွန်တော်နားထဲမှာအတန်ပြစ်ကြားတယ်ပြန်နိုင်မင်းကပြောတာကျွန်တော်ဖះပါညင်းနေဆိုကျွန်တော်အထက်ကတမန်တရားကိုသူများနားလည်အောင်ကျွန်တော်ပြောပြနိုင်တဲ့အစွမ်းတတိမရှိဘူးသူများလက်ခံမှုတဲ့ကျွန်တော်မှာအစင်နဲ့အတိုင်းဝိုင်းဘာမှမရှိဘူးငါတို့ကျွေးမှုရကိုတော့ထမင်းကျွေးရတော့လွယ်တယ်ဒီတမန်တရားကိုကျွေးဖို့ကြတော့မလွယ်ဘူးကိုတော့ချစ်တယ်ကိုတော့ဘာပြောတော့မင်းအထက်ကနေငါပြုပါလေတဲ့ကျွန်တော်အထက်မှာအသက်ရှင်တော့ဖះလေအင်မနီလာဖះမင်းထက်နေငါပြုမှာအဖေရဲ့ calling ပဲအဲ့ဒီအစားပြီးတော့ GC မြန်မာဖြစ်တာဟုတ်ကဲ့ဆိုတော့ GC မြန်မာကအခုဆိုဘယ်နှစ်လောက်ရှိပြီလဲဆရာ GC မြန်မာထဲထဲဝင်ပြောမှဆိုကျွန်တော်ထော်လာ10နှစ်တော့ကျွန်တော်ကဟို baptism ခန္ဓာပါခန္ဓာပွဲတော်ဘာညာကျွန်တော် Wednesday ကျွန်တော် fellowship ဘာညာလုပ်ရင်းနဲ့ဒီငါးစုတော်လေးမှာကျွန်တော်နိုင်ကုညီမှုအသင်းပုံစံမျိုးဖွဲ့ပြီးလုပ်ရင်းနဲ့အဲ့ဒီကနေမှတဖြည်းဖြည်းဆိုတော့ GC မြန်မာတို့ထဲထဲဝင်ပြလာတော့ရှင်းနေလာပါရှိသေးတယ်JC မြန်မာရှင်းနေတယ်ပါလို့လားနောက်တစ်ခုကပါတော့ JC မြန်မာပြီးွားချိန်မှာက JC မြန်မာထောင်သာသနာလုပ်ငန်းလုပ်နေအောင်အဲ့မှာကျွန်တော်ဒီမွေးစီဝါဆွဲတဲ့လူငယ်တွေကိုလည်းပြုစုဆောက်ရှောက်လုပ်ငန်းတွေကတယောက်စားနှစ်ယောက်စားလုပ်တယ်ဒါပေမဲ့အဲ့ဒါ confirm မဖြစ်သေးဘူးတကယ်မှဖျားတဲ့ကကျွန်တော်ဘာနာဖတ်စာပြစကားပြောတယ်ကျွန်တော်ကအမေရိကန်နေလာပြီးကျန်းစာသင်တန်းတစ်ခုဒီမှာလာပြီးတယ်ဒီ flow theology school ကနေကျွန်တော် leader တဲ့ပတ်သက်ပြီးကျွန်တော်ကဒီ page ဒီဗုဒ္ဓတော်မှာကျွန်တော်ကဘွဲတစ်ခုလောက်ရှိတဲ့နေ
တချို့တို့ကြည့်လေဘာပွဲညာပွဲဒေါက်တာပွဲတွေညာပွဲစုံနေပဲကျွန်တော်ဒီအတင်းတော်တစ်ခုလုံးဥဆောင်နေတာ ministry တစ်ခုဥဆောင်နေတာကျွန်တော်တင် जा ပြီးရဲ့လူကျွန်တော်နီးခံတဲ့နေရာကျွန်တော်ထောက်ခံတဲ့လူပေါ့နော်ဒါတွေကတော့ဘုရားသခင်လုပ်နေပြီမဲ့လူရှိတော့မှာတော့အချုပ်ကိစ္စတွေလိုအပ်တယ်ပေါ့ဒါကြောင့်ယေရှုခရစ်တော်ဘုရားကဘုရားသခင်ဖြစ်တဲ့နဲ့ကျွန်တော်မြစ်ထဲမှာရွှမ်းပြီးတဲ့ပဋိစ္စံကိုခံတယ်ကျွန်တော်ကိုကဘာဖြစ်နေပြီဆက်လုပ်ဆရာမလို့ဆိုအရာတော့မဟုတ်တော့လေအဲ့ကမှကျွန်တော်ကဟုတ်ပြီဒါဆိုကျွန်တော်ဝိညာဉ်ဖခင်တော်တော်မာကစအနီအိုင်ရီယန်နေကျွန်တော်ကိုဒါလေးတက်စီခြင်းနဲ့ဆိုတော့ဆရာကျော်သူလာရှိမှာကျွန်တော်ကအဆက်တဲ့ UB Asia Asset မြန်မာအပတ်စဉ်9ပေါ့အဲ့မှာကျွန်တော်စံစာတင်တာ3နှစ်သွားတက်ခဲ့တယ်အဲ့ကမှကျွန်တော်ဘာနာဘတ်အားဖြင့်ဖခင်ကျွန်တော်စကားပြောတယ်ဘာနာဘတ်ကကုပရုကျွန်းမှာနေတယ် Cyprus အရင်ကတော့ကျွန်တော်အိမ်မထဲမှာရှိနေရပါတော့အဲ့သူ့ရဲ့ညီကြီးကိုရောင်းပြီးသူကအမှုတော်များပါဝင်တာဘာတင်ကြခြင်းခံတော့အမှုတော်များတွေပါစာအိတ်ကိုမျောနေပြီးအစေခံတာမဟုတ်ဘဲနဲ့ကိုယ့်ရဲ့ဥစ္စာကိုရင်းနှီးမြှုပ်နှံပြီးပါဝင်ခြင်းဒီမင်္ဂလာဖြစ်တယ်ဘာနာဘတ်အားဖြင့်ရှင်ပေါ်လို့ဖြစ်လာတာဟုတ်ကဲ့မာကုဖြစ်လာတယ်ဒီခရစ်ဝင်ကျမ်းရေးတယ်မှာရှင်မကူလည်းပါတယ်ဘာနာဘတ်ရှင်ပေါ်လို့အများဆုံးပေါ့ဒါဆိုဘာနာဘတ်ရဲ့အစေခံခြင်းအဖြစ်တောက်ပြောင်းတဲ့လူတွေရှိတယ်ဒါဆိုကျွန်တော်ဒီနေရာလေးကိုဘာနာဘတ် ministry ဆိုပြီးတော့မွေးစေဝါစေဆွဲလူတွေကိုပြန်လဲပြုစုတဲ့ဖခင်ကျွန်တော်စကားပြောတယ်ကျွန်တော်ဘာကောင်းမှဖြစ်ဖြစ်ဘာမှအချီးမဖြစ်လေရတယ်ကျွန်တော်အစေခံလိုက်ခြင်းဖခင်သုံးတဲ့တစားပလာတွေညီကြီးစွန်းနဲ့အောင်ရောက်မှုတဲ့ဖခင်ကြီးပါရုံဝင်ခံလိုက်တာဖြစ်တယ်ဟုတ်ပြီဆိုတော့ကျွန်တော်ဆရာပြောလို့ကျွန်တော်သိလောက်ကတော့ JC မြန်မာရဲ့အောက်မှာဆိုတော့ထောင်သာနာရှိတယ်ပြီးတော့ခုနဘာနာဘ ministry ရှိတယ်နှစ်ခုပေါ့အဓိကကတော့ JC မြန်မာထဲမှာရှိတာကထောင်သာနာလုပ်ငန်းရဲ့ပြီးတော့ကျွန်တော်ကလေးတငယ်တွေကလေးအချင်းချတဲ့ကလေးရှိတယ်အဲ့ဒါကျွန်တော်သွားပြုစုတာရှိတယ်ထောင်သာနာလုပ်ငန်းလူကြီးရောလူငယ်လုပ်တယ်နောက်တစ်ခုကျတော့တချို့ကလေးထောင်မကြပါအောင်ထောင်မကြခင်မှာလမ်းမနဲ့လူကိုလမ်းမပြိုးတဲ့အစီခံတယ် Children Ministry ဒါတရားကျွန်တော်ဘဝမှာတိတ်ခင်မစားဘူးနော်အဲ့တို့ကြောင့်ကျွန်တော်လမ်းပြီးမလိုက်မလို့မရဘူးလေတူးချင်းခဲလို့ရတာလမ်းချော်တဲ့လူတွေလူမြင်တော့ဆိုလူမမြင်ဘူးဒါသူတို့ကဖေလိုရှင်းလို့ရတယ်ဒါသူတို့ကတော့ပြီးအစီခံရတယ်သူတို့ကဆော့တော့လို့ရတယ်ဒါမြင်တော့မမြင်ဘူးဘာမှမလူမြင်တဲ့တာလာခစ်စားတယ်အဆူတော့3 ရက်လောက်ခေါ်လိုက်စေမမတရားဟောအဲ့ဒါတော့ဖျားသုံးတယ်အလူငွေလေးထဲမှာထောက်လက်ထောက်ကမယ်ဒါပေမဲ့တကယ်အစီခံတဲ့လူကျတော့ဘာမှမမြင်မမြင်ဘူးနောက်တစ်ခုပါလို့တော့မတူတော့ချင်းပေါင်းနေတာဟာဒီစပြောင်းလဲသွားတယ်ပြောတယ်ပေါင်းလို့တဲ့တခိုးချိုးနဲ့ဒီစပြောင်းလဲသွားပြီးပေါင်းလို့တဲ့အရသမားနဲ့ဟာဒီစပြောင်းလဲသွားပြီးပေါင်းလို့တဲ့စေသမားနဲ့ကျွန်တော်စေသမားတော့ပေါ်စေချမဟုတ်ဘူးလေစေသမားလွတ်မြောက်ခြင်းပုံကကျွန်တော်သွားတယ်လေယေရှုခရစ်တော်ကရှာမရိနေတယ်မတော်ဘူးရှာမရိအမျိုးသမီးလွတ်ချင်းရမှာမဟုတ်ဘူးလေတော့ကျွန်တော်တို့ဘာပြလူတွေကစင်ပေါ်ပဲကြည့်တယ်လူအချက်ရှိနေလို့မကြည့်တော့ဘူးအဲ့ကျွန်တော်တို့ပြောခဲ့ဘူးလေမီဒီယာတခုမှာဒီမွေးစီဝါနဲ့ပတ်သက်လို့လစ်လူရှူရမယ်ဆိုရင်ဒီမွေးစီဝါကအားလုံးချင်းချောင်းနေပြီတင်တို့အိမ်ကတောင်းပြီးမဖြစ်သေးပေမဲ့တင်တို့အိမ်တကားဝါကိုခောက်လက်ရှိနေတော့လို့ကျွန်တော်ပြောခဲ့တယ်မွေးစီဝါသမားမဖြစ်လာဘဲတောင်းမွေးစီဝါသမားရှိလို့ရှိရင်တုံကြုံပါမလားဒါမွေးစီဝါကစိတ်ကိုပြောင်းလဲစီရလေသူတို့ကမရိုင်းဆိုင်ဘူးသူတို့ဆေးချလိုက်ကမှစိတ်ပြောင်းလဲသွားတယ်အဲ့ပြဿနာမဖြစ်နိုင်ဘူးလားကျွန်တော်ဒီမွေးစီဝါသုံးဆွဲကြတဲ့ဒီပြဿနာသိမှုရှိလာအောင်လို့အနာဂတ်မှာဒါတွေရော့ပါအောင်ဒီတဲ့မြန်မာနိုင်ငံသားတွေပူပေါင်းပါဝင်ကြပါအသင်းတော်တွေပူပေါင်းပါဝင်ပါကျွန်တော်ကသူတို့မဲဆွဲတရားဟောတယ်ပတ်စံလို့ကျွန်တော်မဟုတ်ကျွန်တော်မကောင်းတဲ့လူကျွန်တော်ပြုစုမရပါလေယေရှုခရစ်တော်လောကကိုကြွလာတယ်ဆိုတော်သူတွေကြွလာတယ်ကောင်းသောသူတွေကြွလာမဟုတ်ဒီကျွန်တော်လောကမှာအသက်ရှင်တဲ့အခါမှာကောင်းတဲ့လူတွေနဲ့ပေါင်းပြီးကျွန်တော်အသေးရှိအောင်ပဲလုပ်ပြလို့မရအောင်အဲ့တော့ကျွန်တော်ဒီဘာနာဘ ministry တော့အမှန်တော့ခက်ခဲကြမ်းတမ်းပါတယ်ကျွန်တော်လည်းကျွန်တော်ဇနီးပဲရှိတယ်ကျွန်တော်ကဖျားခင်ကွယ်ကာတော့သာနေပဲအသီးသီးရောက်လာလူတွေကိုအစိတ်ခံနေတာဖြစ်တယ်အမှန်တကယ်တော့ကျွန်တော်တို့ဆူတောင်းပေးစီခြင်းနဲ့ဘူဝပါဝင်ပေးစီခြင်းနဲ့အပြုသဘောဆောင်နေတယ်ကောင်းတဲ့လူတွေပဲမိတ္တဖွဲ့ခြင်းမဖွဲ့နဲ့
မလွတ်မြောက်တဲ့သူတွေလွတ်မြောက်ဖို့ကအစေခံတဲ့ယုံကြည်သူတွေပါများလာဖို့လိုအပ်တယ် နောက်တစ်ချက်ကဆရာဒီလိုမျိုး ministry ဟိုဆရာစားလိုက်တဲ့ချိန်မှာဆရာမှာထောက်ပံ့တဲ့အဖွဲ့အစည်းတွေရှိလားပေါ့နော်ဖះပဲ ထောက်ပံ့တဲ့အဖွဲ့အစည်းကဖះအထီးကပြီးတော့မြေကြီးပေါ်မှာလည်းရှိတယ်အဲ့ဒါအဖွဲ့အစည်းမဟုတ်ဘူးကျွန်တော်ကြောင့်သူတို့ရဲ့သားပျက်စီးခဲ့မှုတယ်ကျွန်တော်ကြောင့်သူတို့သားကသူတို့အိမ်မှာဝမ်းနည်းခြင်းဖြစ်ခဲ့မှုတယ်ဒါကျွန်တော်အသက်တာပြောင်းလဲသွားအခါမှာအန်ဒီနဲ့အန်ကကျွန်တော်သူတို့မွေးတဲ့သားကလို့ပြုစုဆောက်ရှောက်တယ်ကျွန်တော်အမှုတွေပြုနေမှုတဲ့သူတို့ကျွန်တော်ထောက်ပံ့တယ်ကျွန်တော်မပြေးနိုင်မလွှမ်းနိုင်အချိန်မှာကျွန်တော်မတက်မရနိုင်တဲ့အချိန်မှာလိုအပ်တဲ့သာသနာ့ပြုလုပ်ငန်းဖျားကြောင်းဆောက်ဖို့သာသနာချမ်းလာစဉ်ကျွန်တော်မိဘရှိကလေးရှိလေတော့ကျွန်တော်မှထောက်ပံ့ဖို့လိုအပ်တယ်လေတော့ကျွန်တော်သာသနာထဲမှာကျွန်တော်ပူပင်ကြောင်းကြမဲ့သွားအသက်ရှင်နေမှုတို့ကိုသူတို့ကကျွန်တော်ထောက်ပံ့ခဲ့ဒီနေ့ချင်းနေကျွန်တော်ထောက်ပံ့ပါတယ်နောက်ပြီးတော့ဖျားသခင်ပဲကျွန်တော်လည်းမသိလို့တော်တော်များများမြောက်များတော့နိုင်ငံခြားပုဂ္ဂိုလ်တွေတတိတရားကျွန်တော်ပို့ပေးပါတယ်ပို့ပေးတော့ကျွန်တော်ထောင်ထဲသွားနိုင်တယ်အစီခံနိုင်တယ်သာသနာလုပ်ငန်းတွေမှာရင်းနှီးမြှုပ်နှံနိုင်တယ်ဒီလိုအဆောက်အဦတွေစောင့်နိုင်တယ်အဲတော့လူတဲ့လူတွေရှိပါတယ်ဒါပေမဲ့ foundation တစ်ခုလိုမျိုးကျွန်တော်ရှိကိုဟို founder လိုမျိုးမတည်ပြီးတော့ခေဘန်ကောက်ပြန်ပြီးစဉ်းစားတာတော့မရှိဘူးအဲဝန်ကြီးကမိခင်ဖခင်နေတော့တားစင်ထောက်ပံ့တယ်နောက်အမေရိကမှာကျွန်တော်ငယ်ငယ်တော့ထိန်းခဲ့ပြီးတဲ့ကျွန်တော်ညီမလေးကအမေရိကမှာသူကောင်းစားတယ်အဲသူတို့လင်မယားကတတိရတဲ့ခါတိုင်းကျွန်တော်မြတ်တာနဲ့သူတို့ကူညီမစားတယ်အဲတော့ဘောမှာကြုံတွေ့ခဲ့ပြီးတဲ့အရာတွေပေါ့နော်အဲ့တကယ်ချင်းဟောတွေမစားတဲ့သူတွေရှိတယ်တချို့လည်းဗုဒ္ဓဘာသာဝင်တွေပါမစားတယ်ဟိုတလောတော့ဆိုရင်ဒီဆောင်ပွင့်နေဒီမောင်နဲ့သူ့အမျိုးသားဒီမှာလာပြီးတော့သူတို့ရဲ့ဒီ project လုပ်ငန်းလေးနဲ့ရတဲ့တလစာအလူငွေဒီမှာလာလှူရတယ်မရဘူးပြောပဲနဲ့မဟုတ်ဘူးလုံလောက်ကြီးကျွဲကွာနေချမ်းသာလောက်ရတာမဟုတ်တယ်မဟုတ်ဘူးဒါပေမဲ့အသက်မွေးလောက်တော့အစားတဲ့ဖျားကတိတော်သည်ပူရှင်လည်းရှိတယ် ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်မိတ်ဆွေတွေထဲကနဲ့ယုံကြည်သူတွေထဲကနဲ့လည်းဆရာရန်နိုင်တို့ရဲ့သာသနာထဲကိုပါဝင်ခြင်းနဲ့ဆိုရင်တော့ဆက်သွယ်လို့ရပါတယ်ဆိုတော့ဒီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့ဆရာတို့မှာဆိုတော့အခုဆိုတော့ကလေးတွေလည်းညောင်များစွာရှိပါတယ်အယောက်30နဲ့50ကြားမှာရှိပါတယ်လိုအပ်နေတဲ့သာသနာလုံငန်းတွေရှေ့ဆက်ပြီးတော့ချဲ့ထွန်ဖို့လည်းများစွာရှိတယ်အဲဒါကြောင့်ဆိုတော့ဒီကျွန်တော်ရဲ့ဒီရုပ်တံလေးကိုကြည့်ရှုနေတဲ့မိတ်ဆွေတွေပေါ့နော်အနေနဲ့ပါဝင်ချင်တဲ့သူတွေများရှိတယ်ဆိုတော့ပါဝင်လို့ရတယ်ဆိုတဲ့အရာကိုတစ်ဆက်ထဲမှာကျွန်တော်ပြောချင်ပါတယ်ဆရာနောက်ဆုံးအနေနဲ့ပေါ့နော်မိခွန်းတစ်ခုလေးမေးချင်တယ်ဟုတ်ပြီဆိုတော့ဆရာဒီလိုမျိုးသာနာလုံငန်းလှုပ်ဆောင်တဲ့အချိန်မှာဆရာမှာ challenge ပေါ့နော်စိန်ခေါ်မှုလေးတွေရှိလားစိန်ခေါ်မှုကတော့အများကြီးရှိရပါတော့နံပါတ်1စိန်ခေါ်မှုကဘာလဲဆိုတော့အမောင်တို့ကဆွဲအားကြီးတယ်မြေကြီးမှာဆွဲအားရှိတယ်မြေကြီးရဲ့လောက်သွားကောင်းကင်မှာလာဟာနေဖြစ်သွားတယ်ဆွဲငင်အားမရှိဘူးလောကရဲ့ဆွဲငင်အားရဲ့လောကရဲ့မုန်တိုင်းတွေတော့ကျွန်တော်ရှိမှအမြင်နဲ့ကြုံတွေ့နေရတယ်ဒါပေမဲ့ဖျားကြီးရဲ့ကျေးဇူးတော်ကြီးမားကြောင်းကတော့နေ့အတိုင်းမှာတသက်ခံစားရတယ်တနေ့ကိစ္စပြောလို့ဆိုနိုင်ငံတော်အစိုးရပိုင်းနဲ့ပတ်သက်လို့လည်းမျက်နှာသာပေးခြင်းခံရပါတယ်နောက်ကျွန်တော်အရင်ကျင်လည်ခဲ့တဲ့အမောင်လောကမှာရှိတဲ့ငယ်ချင်းအပေါင်းအသင်းတွေရတယ်ကျွန်တော်ပြောင်းလဲသွားအခါမှာသူတို့မပြောင်းလဲသေးပေမဲ့လည်းကျွန်တော်အပြုသဘောဆောင်တဲ့လူတွေများသွားရှိပါတယ်ဒါကြောင့်တစ်ခါကြလို့ရှိရင်ကျွန်တော်တို့ကဟာငါပြောင်းလဲသွားပြီမင်းတို့ကဘာတွေဆိုတာမျိုးတဲ့သူတို့ပြောင်းလဲဖို့တဲ့ကျွန်တော်ဆူတောင်းဖို့တဲ့ကကျွန်တော်ရဲ့အကြီးမားဆုံး challenge ဖြစ်တယ်သူတို့ကကျွန်တော်အပြုသဘောဆောင်တယ်ကျွန်တော်တို့ကသူတို့အပြုသဘောမဆောင်နိုင်ဘူးဆိုရင်ဟာငါဒီလူတော့ပေါ့ငါသိခါကြမယ်ဒီလူနဲ့ငါလည်းတော့ပတ်သက်ငါရဲ့အစိမ်ဝါတွေထိခိုက်မယ်ဆိုပြီးတော့တွေးတောနေတဲ့အရာဖြစ်လာအောင်မာနဲ့ရဲ့လို့ဆိုမှုကနေ့တိုင်းမှာကျွန်တော်ရဲ့စိန်ခေါ်မှုတစ်ခုပဲဒါကြောင့်ကျွန်တော်ရဲ့စိန်ခေါ်မှုတွေကိုကျွန်တော်ကြော်လွန်တာနံပါတ်1ကမာနကကျွန်တော်ကိုလှည့်ပြခြင်းနဲ့ကျွန်တော်လွတ်မြောက်နိုင်ဖို့ဆုတောင်းပေးခြင်းနဲ့နံပါတ်2ကျွန်တော်ကိုကျွန်တော်ဘူပြုခြင်းကိုမဖြစ်တော့တဲ့ကျွန်တော်ကိုကုညီဆုတောင်းပေးစေခြင်းနဲ့ဘာကြောင့်လဲကျွန်တော်လူသားဖြစ်တယ်အသွေးသားဖြစ်တယ်ကျွန်တော်ဆန္ဒရှိတယ်အတ္တရှိတယ်မာနတွေရှိတယ်ကိလေသာတွေရှိတယ်တဏှာတွေရှိတယ်ယာဂတွေရှိတယ်
ခရစ်တော်အသိပြုမြင်ပြောင်းလဲပေးခြင်းနဲ့မှာပြုမြင်ပြောင်းလဲပေးခြင်းကျေးဇူးတော်ကိုနေ့ရက်စဉ်တိုင်းခံစားဖို့အဲ့ပြုမြင်ပြောင်းလဲပေးခြင်းကျေးဇူးတော်ကအသက်တာကိုရင့်ကျက်စေတယ်အသက်တာကိုအောင်မြင်စေတယ်အသက်တာကိုအလင်းဖြစ်စေတယ်တော့ဥစ္စာတဏပစ္စည်းကတော့လောကမှာထားခဲ့ရမှာပဲလေအလင်းဆိုတဲ့အရာကတော့ဆရာကြီးတွေလည်းအလင်းအခုချိန်นี้မမောင်းသေးပါဘူးအာမင်ဒါကျွန်တော်ဘုရားမှာအလိုချင်ဆုံးဆန္ဒသည်ကျွန်တော်ရှိမှာတမိုင်းတင်သွားတဲ့ဆရာကြီးတွေရုံးမှုလိုမျိုးကျွန်တော်ကလည်း next generation တခုမှာရနိုင်အောင်မြန်မာနိုင်ငံမွေးစွာတာမှာအလင်းတစ်စက်ဖြစ်ကြငယ်ကျင်းနေပါလေအရောက်တန်းပြိုင်ကောင်းကြည့်ပြပါစေအာမင်